Okay အဲ့တော့ကျွန်တော် content marketing ဆိုတာဘာလဲဆိုတော့သိခဲ့ပြီဒါဆိုရင် content marketing ဘာကြောင့်လိုအပ်တာတုံးဆိုတာကိုကျွန်တော်တို့ရှင်းပြဖို့လိုအပ်လာပြီအဲ့တော့အခုမြင်တဲ့အတိုင်းပဲကျွန်တော်တို့ကအချက်၄ချက်လိုချင်လို့ကျွန်တော် content marketing ကိုလုပ်ရတယ်အဓိကကတော့ content တွေကိုကျွန်တော်တို့ကဖိုးဖိုးရရဖြစ်အောင်ရေးတယ် entertainment information marketing ဒီသုံးချက်ပေါ်အောင်ရေးတယ်ဆိုတာကဘာလို့ကျင်လို့လဲဆိုတော့ key reader attention attention လိုချင်လို့ဟုတ်ပြီနော်ဒီကြမှာရေရိုးအကြောင်းအရာတွေနေ့စဉ်ဖြစ်ပျက်နေတဲ့အကြောင်းအရာတွေပြောဆိုချင်မေမာကတ်တွေဘာမှစိတ်ဝင်စားဘူးအထူးသဖြင့်အကြောင်းအရာတွေအငင်းကုန်ပြရမယ့်ဟာတွေလက်တော့ဖြစ်နေတာတွေဆယ်လီတွေရဲ့အကြောင်းတွေသူတို့ရဲ့အပြုအမူတွေနောက် crisis ဖြစ်တဲ့ဟာတွေအဲ့လိုမျိုးစင်ဟိုဝင်ရောက်ဆွေးနွေးတဲ့သူတွေ share တဲ့သူတွေမှတ်နေတဲ့ပုံများတယ်အဲ့ဒါဘာလို့အဲ့ဒါဘာပြောလို့ attention ရအောင်ယူကြတာပေါ့နော် attention ရခြင်းအပြင်ကိုယ့်ရဲ့ post ကိုယ့်ရဲ့ brand ကိုယ့်ရဲ့နာမည်ကပေါက်သွားပြီတော့အဲ့မှာ brand loyalty ဖြစ်လာတယ်တရားမျိုးပြောရင် brand aware နဲ့ဖြစ်လာတယ်ကိုယ့်ရဲ့ post ကိုယ့်ရဲ့ quality ကကောင်းကောင်းလေးနဲ့တင်ပြတယ်ဆိုရင် brand loyalty ဖြစ်လာတယ်ဟုတ်ပြီနော်အပြီးရင်အဲ့ဒီအနေမှာကိုယ့်ရဲ့ company စီးတီကိုဝယ်ယူဖို့စိတ်ဝင်စားတယ် lead တွေရလာမယ် general lead ပေါ့နော် lead ဆိုတာကိုယ့်ရဲ့ကိုယ့် company ရဲ့ဝန်ဆောင်မှုနဲ့ product တွေကိုဝယ်တော့မဝယ်သေးဘူးစိတ်ဝင်စားဖို့အတွက်နာမည်လိပ်စာနာမည်နေရာလိပ်စာဖုန်းနံပါတ် website မှာစင်တော့ website ကိုဝင်နေသူရဲ့အကြောင်းအရာကိုသိရဆိုရင်ဒါလေးကိုကိုအမြဲတမ်းလည်းဖတ်ချင်တယ်အစ်စ်တွေတိုင်းအစ်စ်ထွက်တိုင်းကိုပို့ပါဆိုရင်ဒါ newsletter တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုး email လေးတွေခြံထည့်ခဲ့မယ်ဆိုရင်အဲ့ဒီကနေဘာတွေရလာအောင်ဆိုတော့ generate lead တွေရလာတယ် lead generation ဆိုတာဘာပြောလဲကိုယ့်ရဲ့potential customer ပေါ့နော် customer ဖြစ်နိုင်တဲ့ရှိတဲ့သူတွေရဲ့အဆက်အသွယ်ကိုရအောင်ယူတာအဲ့တော့ generate lead တွေရလာမယ်အဲ့ဒီကနေမှဘာတွေရလာမလဲဆိုတော့သူတို့ကိုကျွန်တော်တို့ကအဲ့ဒီ quotation တွေပို့ပြီးတော့ sales target sales လုပ်လို့ရတယ်အဲ့ဒီမှာကုက္ကုမီရဲ့အယောင်းတွေကအများကြီးတိုးတက်လာတယ်အဲ့တော့အယောင်းတွေအများကြီးဖြစ်လာဖို့အတွက်ကိုက content ကို fan တီးရမယ် content fan တီးရခင်မှာဘယ်လို fan တီးရမှာတော့ reader တွေရဲ့ attention စာဖတ်တဲ့သူရဲ့ attention ရအောင်လုပ်ရမယ်ပြီးရင်နာမည်ကောင်းအောင် brand loyalty brand awareness ဖြစ်အောင်လုပ်ရမယ်ပြီးရင် CRM အသုံးချုပ်ပြုပြီးတော့ကျွန် lift တွေကို generate လက်ရအောင်လုပ်ရမယ်ပြီးရင်တို့ကရောင်းရမယ်ဒီချိုးရလက်တွေကဒီချိုးရလက်တွေလိုချင်လို့တတိယပြပြောရင်အယောင်းတွေမြင့်နေခြင်းလို့ save တွေကောင်းရင်လို့ကျွန်တော်တို့က content marketing ကိုမဖြစ်မနေအသုံးပြရပါတယ် okay